ဖွဲ့စည်းပုံအခြေခံဥပဒေပုံမှဖွင့်ဆက်တဲ့အရာသမရတော်မဟုတ်ဒုသမရတအူးကိုအကြောင်းတစ်ခုခုနဲ့ဆွတ်ဆွဲဖြစ်တယ်မယ်ဆိုရင်လွှတ်တော်တစ်ခုခုရဲ့ကိုယ်စားလှယ်အနည်းဆုံး၄ပုံတပုံကလက်မှတ်ထိုးတင်ပြပြီးတော့အနည်းဆုံး၃ပုံနှစ်ပုံကထောက်ခံမှာဆက်လက်အရေးယူလို့ရပါတယ်ပြီးလို့ရှိရင်ဒီပုံမှဖွင့်ဆက်တဲ့ပုံမှကွယ်ကကြီးငါစလုံးလို့နဲ့အညီစစ်ဆေးရမယ်ပြီးရင်တစ
Jaduga ni jasai lu jawa le. Lo lo se, tamara uin mingo jaduga jasai raha. Fuai zibo ne mani wulu alonga taubya wiban ni jawa le. Di che po ma yo tamro ga ba miya shen piya za shim le shen. Di ya pa ima webo na, di tamro go san chi jyosu dure go tao na anin na se ti apie bebo luto ye tbo du ni jen ma pa be ne ubre go piin sen lai dao jamaro tu ya wa le. Dai me tapa ma ro di jene bo na di tamro be ga lenna ma pa re san da piya ni dure go in a alun chun to mi ro fan sing nai nien da re go jamaro tu ya wa le. Nao pan tha bi de ma di nai ne san da piya dure go ra ma အလွန်ကျွန်ရိုက်နှက်တာတွေကိုလည်းကျမတို့တွေ့ရပါတယ်ခုနဗိုလ်ချုပ်ပြောသွားတာတော့ဒါဗိုလ်ချုပ်တို့ဘက်ကအနေထားပေါ့နော်ကျမတို့လွတ်လပ်တဲ့မီဒီယာတွေကနေရိုက်ထားတဲ့ဒီလိုအလွန်ကျွန်အင်အားသုံးပြီးချိုးခွင်းတာတွေလည်းအများကြီးရှိပါတယ်မှတ်တမ်းတွေလေဆိုတော့အဲ့ဒီလိုပေါ့နော်ဒီ ဒီလိုငိမ့်ညာစွာပေါ့ဒီမိုကရေစီလို့ပြောရဲဆိုရင်မိမိရဲ့ဆန္ဒကိုလွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ရှိရပါမယ်ထုတ်ဖို့ပြသခွင့်ရှိရပါမယ်ဒါတွေပေါ့အင်အားအလွန်ကျွန်မတုံးဖို့တံပြော်ဘက်ကဘယ်လောက်ထိအာမခံချက်ပေးနိုင်မလဲရှင်မနေ့ကမန္တလေးဆန္ဒပြပွဲကိုဖြုတ်ခွင်းတဲ့အချိန်မှာကျမတို့ဗီဒီယိုမှတ်တမ်းတစ်ခုရထားပါတယ်ရဲကားပေါ်ကနေပြီးတော့ရဲအရာရှိတူကလောက်၄ခွန်းန
di ajar saya taman luar laut tu lumba bawa je, we song we tahu itu, lawli guan lepik dah, dia awal ni ni dah lapor, no, bocor arah lepik bebas.